super body. Hello, Sharu. Hello, Sharu. Name. First test, no? But my some people are very great, like some people are yeah. Out of world, first week, same as well. I English never do it. Sharu, you know, text readers are leader, eh? I'm not. Do a mail. Question for me, yes, I do a mail. ဟုတ်ဆက်ပြီးတော့ဘာလို့ဆိုတော့ဘာလို့ question form လဲဒါလေဘယ်လိုလာလဲဆိုရင်ပြင်နိုင်တာတော့ဒီပြတာဒီပြတာအရင်က experience တွေရှိတယ်အဲ့တော့ဟိုက question form လဲဒါဘာလို့မနေ့ကလည်းပြောတယ်ဟာနံပါတ်1လာပါလဲဆိုရင် vocabulary အကုန်လုံးပါတယ်ဆိုတော့မင်းများနိုင်နော်ဆရာတို့ကန်ဆန်းနေတဲ့အကုန်လုံးရောပြီးတော့ဝေးထားမယ်အဲ့ဒီမှာဆရာတို့ဆဲဖို့အဲ့ဒါမြင်တယ်ဆိုတော့ဆရာတို့ကအခု listening and speaking reading writing grammar ဆက်ပြီးအဲ့ဒီ lesson လိုက်ပါလို့ဆရာတို့ပြောတယ်ဟုတ်ကဲ့နော်အဲ့ဒီ unit တစ်ခုမှာတဲ့ lesson 4ကို lesson 4ခုမှာမရှိပါဘူးဆိုရင် ဒီစဉ်ယူနစ်တစ်ခုကမနေ့ကသူ့ရဲ့ exercise လုပ်လို့အဲ unit 3 ကိုဆရာဗိုကာဘူလာရီပဲဗိုကာဘူလာရီပဲဆရာလေးစဉ်နဲ့ရှင်းလို့ဟုတ်ပြီအဲ့တော့ဗိုကာဘူလာရီပဲဗိုကာဘူလာရီဆိုတော့သူကအကုန်ဟောတာအကုန်ပါတယ်အကုန်ပါတယ်ဆရာကဟောဆရာရဲ့အဲ့ဒီ 40 ရှင်းလုံးတော့ကလိုလားဆိုတော့ ตั้งอยู่ดาติดาเนี่ยวันสิเลยป่าวโอ้ไอ้เนี่ยเพลไล่มาป่ะตีนี้ดาโนวันสิเสียรู้ป่ะเพลไล่เพลไล่เนี่ยไม่ตีนี้เนี่ยอติอติเจ็บป่ะเอ้าเราพูดอ่ะกูไม่ตามดิบาเบียก็ไม่รู้เบียก็เอ๋งายาบีดาเบียก็อติอติเจ็บสรุปโวคาบูลารีนี่เนี่ยเราก็หาได้สิวันฟอร์ถูกต้องไอ้โววันฟอร์เนี่ยวันฟอร์เนี่ยเราเสียรู้ป่ะวันฟอร์ส่วนเนี่ยเสียรู้ว่า เนี่ยดิตัดตาตัวน่ะตัวบางสักกะลงไปได้โวคาบูลารีโนอะไรอินิเชียลเลเตอร์สเปบีได้นะสรุปสักกะลงมาตัวเซซ่าตัวเซซ่ายูเมอาลงสู้แล้วโอ้เซซ่าวอร์ฟอร์จะตัวไปได้ภาษาบริเวณเนี่ยชื่อตรงมาไปได้ไอ้ตัวตัวบาสักกะลงอ่ะตัวไปได้เสียรู้ป่ะโนวาสักกะลงอ่ะตีดูเสียรู้ป่ะบาดิเซซ่าเนี่ยไอ้สักกะลงไอ้กั่วแลกตาเนี่ยเสียรู้ป่ะน้องเพียง any ကိုလက်ကအက်ဂျစ်တစ်ဖြစ်ရမယ်အဲ့ဒီဘလန့်ကတဲ့အက်ဗာဖြစ်ရမယ်ဆရာမင်းအားလုံးအနေနဲ့စားဟုတ်တယ်ပေါ့ဆရာကကိုလက်ပြီးတဲ့စကားလုံးလည်းရှိတယ်အဲ့ဒီစကားလုံးလည်းပြန်ထည့်လိုက်မယ်ဆိုလို့ကတော့ချီလျော်ရှိချင်လည်းရှိပဲရှိချင်မှလည်းရှိပဲကိုလက်ကတကယ်တော့နောက်ဆုံးအက်ဂျစ်တစ်ဖြစ်ဟဲ့နဲ့ကိုထဲမှာပြီးနေတာဆရာပါလို့ဆိုတော့နောင်းပြီးတာဟုတ်တယ်အဲ့အက်ဂျ
You are down so that path for what for? What for? Second of all, now adjective adverb. How did you know? And I thought you said grammar. Grammar. What for? And how be the what for? Diva be it. What for? Number three, make one answer. Bar forms. Bar forms are as you have three lady. Tenses. Tenses. How do you know? And I said, who does the globe be there? What are we here, my sir? Main Bob's in here. Bob one in here. Bob one in here. Who's here? I put like that. Past tense. Present perfect. Past perfect. Present continuous. Are any of those several parts? Bob four. Tells us the by my son, yeah. Tells us the by my yeah. Coming up. Error, sir. What am I? Oh, yeah.
Yes, we did indeed. PR or CAT? Vocabulary. CAT. Also, the Tamani and Lemony, Pasaruma Makia. How can a poor as a long leader? That's several bonus way. Theory by him? Several yari. TESES. Tenses. Several are theory by a yari. Tenses by a yari. Futures and word plus part one. Simple present and present summary. Of one, of one S E S. Hope you know. But present continuous and is our plus buffer in. Present buffer has a plus buff three. Past tense, buff two. Past continuous was were buffer in. Oh. Sorry, no. The other one is active persidus, Yamalari. Active persidus in that group. Subject are now your object are she ya. Now me. But that was in green eyes. Reported speech, darom. Reported speech, or one of the direct speech, indirect speech. Again, tense if you only. Honestly, reported speech, or direct speech, or one of the. Then you have a new is a hard word. I think it's here, I didn't know, not a thing to do it again. Who am I? You're a hard word, you might be a good. Shadow command is with that, didn't do it. And then, who am I? I look you. I mean, who only look you? Chang, I don't know. Question format is a vocabulary, word form, verb form. Word form, verb form are a low winner actually. Meaning was the year. Go up, formally the artists, eh? Go up, do a little group, she's on it. Now, what is your hope here? Now, what is your party shields, eh? Singular noun, plural noun. An ene, a nyane. Okay, so what would you say? What would you say? An ene, a nyane, a shibua, beyara, a tiga, three times, bafu. Bafu, three times. Bafka, nyane, and so a subject, plural noun. Esne sana, ubamani. No, opia meusa, student. Esne sana. Playing. Now, are playing football. Are playing football. S N S. What? P M R. What is student here? I know. Are playing football. So, are student zero. Plural both. Both to be. Are playing. So, zero. T R student. S T U. Lubi ball. Okay, no. Now, P A B O. And then, and la. And yan and la. But since I know, I ask you, no, mommy. And then you have been about Yahi Ralu, and Yahi Abinema, and then he Ralu said, Mamiyam. Jai Esli Baram, and I, hey, Zagaloni the Kuga, a David Yazwa, they also did. No, a David Yazwa, they also did. Like on Sierra Bonus, so spelling ye here, spelling ye here, spelling. Salome of Mama was in it. Not about Sierra, Salome, Majam was in it, Salome, Mabu was in it. Melu apa bu bawa luar ni? Mana ni? Lu ni le, dia ni le, apa ni? Selama usia nak luar ni, apa ni? S T U D E N D, S T E D U N D, si nak beli luar ni, U N E ni si nak beli mana luar ni? No, apa ni? Ada orang cakap apa? Spelling, hiji le, lura, bura ni le, apa ni hiji luar? Tapi kok? Apa dah tu question di mana? Question ni mana? Question format ni macam tu. Dialog si, oh, dialog si itu macam tu. Retweet orang si, dialog si apa ni? Dialog si mana? Taruh expression si, apa next problem mana? Ada ni dia si, expression si, dialog si apa ni? Saya kau ni, saya kau ni. Text ni apa? Harga, siapa tu baris tu? Ibi kau ibi, dialog si, ibi nak kau kau ibi. Texega sing dialogues na taku. Tapi insyaallah and sing dialogues expression core. Ena ga taku. No, ada ji di dalam ada ji. Ena ni ubi. Aku dah la me first lesson sama si ajar ana. Read the passage book grade 7 no. Read the passage book le siapa? Sing the book and sing the book. Read the passage the book. Siapa mama le grade 2 mama ada. No, aku bigger le grade 2 siapa ana. Sing and sing. Sing and sing. But I know, Sarah,
passage တွေက paragraph တွေကဘယ်လိုလုံးဆိုတော့သူ့ level နဲ့သူမြင့်တဲ့စကားလုံးတွေတော့ great line ဆိုရင်ဆရာတို့ကတော့တက်ကူ level လောက်စကားလုံးတွေဟောပါတယ်တချို့စကားလုံးတွေဆရာတို့တော့ vocabulary အဲ့တော့အဲ့တော့ဆရာတို့ကပြောဆိုကျောင်းစာတစ်ခုလေကျောင်းစာတစ်ခုလေနင်းနင်းစီကျောင်းစာတစ်ခုလေ vocabulary စီကျက်လို့မရဘူးစကားလုံးတွေဆရာတို့အများကြီးလေ့လာမှရတယ်အတန်းကြီးတွေဖြတ်ကျော်ဖို့ဟုတ်ပြီခေါ့ကိုအားလိုက်ချင်မှာကိုဒီဘာသာစကားတွေပါတယ်ကျန်တဲ့သားတို့ဘာလို့လဲကျောင်းတဲ့နေတော့ခြားသောဘာသာရှိဟုတ်လားဘာသာရဲ့6ခုရှိတယ်ခြားသောဘာသာရဲ့၄လေးရှိတယ်အဲဒီတော့အင်္ဂလိပ်စာနဲ့ပတ်သက်လို့ဆရာတို့ကဘာလဲဆိုတော့အမြဲတမ်းတစ်ဖက်နေရာမှာလည်းဘာလို့ဆိုတော့အင်္ဂလိပ်လိုသုံးတဲ့အတော်တော်ကိုလူသုံးဆောင်နေမှာလည်းဆရာကဒီဆိုင်မှာရှိတဲ့အတော်ဆောင်နေတယ်ဘာမှလို့လုံးမလုံးပါ all inကျားအင်္ဂလိပ်စာမလေ့လာလို့မရဘူးအင်္ဂလိပ်စာမတတ်လို့မရဘူးရှားတာလေးကိုပါလဲဆိုရင်ဝင်တဲ့သူပြောနိုင်ဖို့အတွက်ဆရာပါလဲဆိုရင်ကြိုပြီးတော့လေ့လာတာကြိုပြီးတော့လေ့လာတာအာနိသင်ဘာကောင်းတယ်ဘာမောဘာတွေတော့ဆောင်ရမယ်ဘာတွေတော့ရှောင်းရမယ်နေဖို့အောင်မထားဘူးအေးတဲ့နေရာမှာ temperature ဘလောက်ကျောင်းဒါတွေကိုဖတ်တော့ဈေးရောက်လာဒီပစ္စည်းကိုရောက်လာပြီးရမှာဘူးဒါကြီးဆိုတော့ဒါစကင်ဒီယာဟုတ်ပြီခေါ့ဇာတ်ဟာမိတ်ကတာကော့စမက်တစ်စာလေးဘောရပါတယ်ဒီဥစ္စာဒီပစ္စည်းတွေကြောင့်ဘောရအဲ့တော့အကုန်လုံးကပါလို့ဆိုတော့ international news ပဲဆိုတော့ English English ဟာတော့မလေးလာဘူးဟုတ်ပြီခေါ့အဲ့တော့ဆရာ dialogue ဆိုတာလည်းကြည့်ရအောင်တော့ read the passage read the passage ကဘာလို့သူကအဓိကသိချင်လို့ဆိုတော့ဒါလို့ရreading skill ဒီစာရည်ဘလောက်ဖတ်တယ်အင်္ဂလိပ်စာစာဖတ်တယ်ဆိုတာအင်္ဂလိပ်စာပိုက်ကိုဖတ်တယ်အင်္ဂလိပ်စာကိုဘလောက်စိတ်ဝင်စားအင်္ဂလိပ်စာကိုစိတ်ဝင်စားတဲ့သူပြောတာအင်္ဂလိပ်စာအဲစာပိုက်ကိုမကြောက်ရုံမကြောက်ရုံတော်တော်တန်တန်ကတော့ဆရာတို့ပါလဲဆိုရင်စာဖတ်အားနည်းတယ်ဒါလို့ခင်ပါဆိုရင်ဖုန်းနေပါနေတော့စာသိပ်ဖတ်ကြတော့ဒီစာပိုက်ကြီးကိုဆိုပါလဲဆိုပြင်းသွားတယ်ပြေသွားတယ်ဟုတ်တယ်နော်စာပဲကြည့်တွေ့ရတဲ့ဆရာတို့ကအဲ့လိုမျိုးဖြစ်အဲ့တော့ read the passage စာဖတ်အားကိုအဓိကယူချင်တဲ့အတွက်ဥပမာဆိုနှစ်ပုံထည့်တယ်ဖတ်ဖတ်ချင်တယ်ဖတ်ဖတ်ချင်တယ်အဲ့မှာဆရာတို့ကဟိုနံပါတ်ရထောက်ပြီးလို့ဆရာတို့ကဖြီးလို့လည်းမရအဲ့ဒီဥစားကိုကြော်လို့ဟပစ်လိုက်လို့ဆိုပြီးအဲ့ဒီမှာလည်းဖြစ်ချင်တယ်ပေါ့ဆရာအဲ့ဒီအပုတ်တွေမှာလည်းဖြစ်တကယ်တမ်းမှာဆရာတို့စာဖတ်passage တွေကိုစာဖတ်တဲ့ဝါသနာပါသွားရင်အဲ့ question တွေဖြေရတာလေးကပျော်သွားတယ်ပျော်သွားတယ်နော် same passage ပဲလာလား unseen ပဲလာလားဆရာတို့ပျော်သွားတယ် line number 5ကအဲ့ G9&6 base ဆိုတဲ့ words ကဘာလို့ဆိုလိုတာတော့စာတဲ့ base ဆိုတာ line number block ကအဲ့ဒါကိုဘာလို့ဆိုလိုတာတော့အဲ့ဒါဆရာတို့ကစာပိုက်ဖတ်ရင်တဲ့ G9&6 ဆိုတာဖတ်ရင်တဲ့ပဲဆရာတို့ကဆိုတော့ဆရာတို့ကစာဖတ်နေစင်ပါပဲ why reading စာ passage ကိုဖတ်နေတော့မှာပဲဆိုတော့မှတ်သားသွားမယ်ဖတ်နေနေမှတ်သားသွားမယ် pronoun တွေသုံးပါဘူးသူက pronoun စီအများကြီးသုံးအဲ့ pronoun စီကိုမှတ်သွားမယ်ဒါပါဘူးဒါက family members ကိုပြောတယ်ဒါပါဘူးကျွန်တော် pronoun စီကိုမှတ်သွားဒီစကားလုံးကနေရာကိုပြောတာဒီစကားလုံးကအချိန်ကိုပြောတာ passage ကိုတခါလေးမှတ်ဆရာတို့ရှားလေးလေးရလို့တယ်တစ်ချိန်ထဲမှာအလုံးကဆရာတို့ဒီဖြစ်မှာနှစ်ခုအနည်းဆုံးလုပ်ရတယ်နော်တစ်ခုတစ်ချိန်ထဲမှာနှစ်ခုအနည်းဆုံး3ခု4ခု5ခုလုပ်နေတဲ့သူအများကြီးဘာဆိုတော့ဒီဖုန်းလေးနဲ့ဆိုတော့ပို့လို့ဒီလို့နှမ်းပြီးတော့စီစဉ်နေနော်ဆရာတို့အရွယ်ကြီးတချို့ဆရာတို့အရွယ်တော်မရှိပါဘူးဒီနေရာပိုင်းတားရတဲ့ကြီးရအခုကြီးအလုံးပါလဲဆိုတော့3-4ခုတော့ဘူးအလုံးနော်တကယ်တော့ကားထဲမှာတက္ကစီမှာစီဆိုင်မှာတန်းစီနေတယ်မဟုတ်လားအလုပ်တွေတော့ချိန်တယ်ဒီဖုန်းပဲဟိုလိုတော့ရှိတယ်ဒီကလည်းတော့ဆက်လက်ဖုန်းရှိတော့ဒီမိုဘိုင်းဖုန်းတွေရှိတော့အဆင်ပြေတယ်စီရတန်းစီနေတယ်ဒီမှာစီတန်းနဲ့စီတန်းစီရဲ့လှုပ်လှုပ်အဲ့တော့ဆိုကျန်တဲ့နေရာကြီးတယ်ဖုန်းနဲ့လှုပ်ပြီးတော့အဲ့ဒါဆိုတော့ချိန်ထဲမှာအလုပ်ကိုသားတို့အဲ့ဒီနေရာနှစ်ခု3ခုလုပ်ရတဲ့အလေးချင်းအဲ့ဒါတွေကိုလေ့ကျင့်ဆရာ reading read the passage ပါစာပိုက်ဖတ်နေရင်မှတ်တစ်ခါကမှတ်စရာလေးခဲတယ်တော့ဘောပဲမှတ်ဘယ်ဟာပါလို့ဆိုလို့တစ်ခါတည်းမှတ်တော့မှတ်သ
မှတ်တော့အောက်ကအဲ့ဒီမှတ်သွားတဲ့ဥစ္စာတွေပတ်သက်တဲ့ question တွေလာမှာပါလို့အဲ့လိုမှတ်သွားပြီဆိုရင်အောက်က question တွေအတွက်ပြန်ရှာရတာဒီအချိန်နည်းနည်းပဲပြန်သွားစာပိုင်းနဲ့တခါလို့မှတ်ခဲ့အဲ့လိုဆရာတို့ကဟာမဟုတ်ဘူးစာပိုင်းနဲ့လည်းပြီးစွလွယ်ပဲပြီးပြီးရောဖတ်လိုက်စာပိုင်းတစ်ခုဖတ်အချိန်တစ်ခုကုန်သွားတယ်အောက်က question လာတယ် question လာတယ်အဲ့ဒါကအဲ့ question နဲ့တခါနောက်တစ်ခါတခါဖတ်ပြန်ရောဘာဖြစ်မှန်းမဟုတ်စာဖတ်ပြီးနေရဆိုတော့ passage ကိုစာဖတ်တယ်ဖြည်းဖြည်းချင်းဖတ်ပါဖြည်းဖြည်းချင်းဖတ်ဖတ်ရင်းနဲ့ပါလို့ဆရာကတော့မှတ်ဆရာကြီးကခါလိုက်မှတ်တော့မှတ်တော့အောင်းလဲမှာမှတ်တော့သူက tense ကြီးက present tense ကိုတော့ကြတယ် past tense ကိုတော့ကြတယ်ဘယ်နေရာမှာပြုတော့ကြတယ်ဒီ pronoun မှာဘာကိုကူစားလို့ခါလိုက်မှတ်တော့မှတ်တော့ဖြည်းဖြည်းချင်းဖတ်ပြီးမှတ်တယ်အောက်ကမင်းမှတ်သွားတဲ့မှတ်သွားတဲ့မှတ်သားတဲ့ဟာတွေနဲ့ပတ်သက်ပြီး question ပေးချင်ဟုတ်လားဟုတ်လားဟုတ်ဆရာတို့အဲ့ဒါတချက်ခုနဲ့ချက်ပြအဲ့မှာပြီးသွားအောက်ကကိုရှင်နေရအချင်းလုံးတော့တော့အချင်းနေပါတော့အချင်းနဲ့ပြေးစရာတော့တို့ဆိုရင်ပြန်ရကူးကူးလေးခတ်ပြီးတော့တုံးနိုင်3 hours တော့တကယ်တမ်းကဆရာတို့တားတို့တွေပြေးပါတခုမှာ3နိုင်ဆိုတကယ်တမ်းမလောက်ဘူးတကယ်တမ်းမလောက်ဘူးနော်တားတို့ great joy တို့ရောက်တာအတန်းကြီးရောက်သွားတယ်မလောက်ဘူးဟုတ်ပြီ scene passage ကိုပဲပြီးတော့ကိုယ်တွေ့ဦးတယ် textbook တွေကစာအုပ်ကိုပဲစာအုပ်ပဲမေးဘူးမလောက်တာအခုဒါတို့တင်နေတဲ့ text တွေဒီကြောင်းတင်ရတဲ့ဂျွန်လာနေပြီး priority ကအထိအဲ့ course တွေမလောက်ဘူးစာသင်ကြီးเนาะမလောက်ဘူးဒါတို့ကြောင်းမှာဆရာဆရာမတွေဟာကအစည်းအဝေးရှိတယ်ပေါ့အဲ့တော့ကျဘာအစည်းအဝေးရှိတယ်ပေါ့ဒါတို့ဆရာဆရာမတွေပါစာတော့တင်ရတာရှိမရှိဘူးလေဟုတ်တယ်တော့ကြောင်းဒီမနေ့လာတယ်ဒီကြားထဲမှာတန်ရှင်းလို့ကဟုတ်ဒီလိုလည်းပါပြီးရောဝါကူလာတဲ့ဟိုစီးပွားကွာရောဆိုဟောစာတော့မနေတော့တော်ရီရမ်ရူနားလေလေမလေလေဆရာမဆရာဆရာမအတင်းရှင်းရတယ်အတင်းသွားတယ်နောက်ကအကြောင်းကြောင့်တော့ရေတော်ပါနဲ့လိုက်မလိုက်နိုင်တော့ဆရာတို့လိုစီဖြည့်ရှင်းပြီးမဲ့သူတွေစီဟလာဒီအကျူရှင်းသဘောမျိုးဒီလိုမျိုးဆရာတို့လာပြီးတော့အဆရာတို့ကပါလဲဆိုတော့အဲ့ဒီဥစ္စာကိုရှင်းပြတာပြောရင်တော့ခြေရင်းတွေရှုပ်နေတာကိုရှင်းပြတာအဲ့ရှိရအကြောင်းဆက်ဆံမှာတော့ပြင်ကြရကြည့်တော့ရူးဆိုပြီးတော့သူကတင်သွားတယ်သူတို့မှလည်းသူကချိန်နဲ့တော့ဒီထဲဆိုဖော်ဆိုပုံပြီးတော့တကယ်တမ်းကသူကပါလို့ဆိုတော့ skill စီပါတယ် listening speaking နေလဲပါပြီးရင်ဆရာတို့ grammar တွေလဲပါတကယ်တမ်းက grammar exercise တွေပါတယ်တကယ်တမ်းသားတို့နားလေသွားအောင်သူကပြန်သူကပြောရင်တော့lesson maybe သင်ခန်းစာလေးပဲဟောပြလိုက်တယ်နောက်က exercise ကကိုယ့်အောင်ကိုယ်တိုင်ရှောင်ပြီးတော့လုပ်ကြတော့ဆိုတဲ့သဘောမျိုးဟုတ်တယ်เนาะအဲ့တော့သားတို့အနေနဲ့သိတာပါဒါကသူကနမူနာလေးပဲထုတ်ပြတာ textbook ပါသားတို့ဒီသင်ခန်းစာလေးပါအဲ့တော့ဒီအရင်နဲ့ပတ်သက်လို့ကြွချင်အောင်လေ့ကျင့်ပူပါကကိုယ့်အောင် online နေရှာမယ်တခြားသောစာအုပ်တွေစာတော်များနေရှာမယ်အဲ့ဒါမျိုးဆက်လို့လေ့လာပါရဟုတ်တယ်เนาะဒါပဲစစ်ပြီးရင်သားတို့အဲဟိုဆိုရင် essay တွေပါပြီးပါလား letter writing တွေပါပါဒီ essay တွေပါဟုတ်ပြီတဲ့ဆရာတို့က essay letter စီရေးဖို့ပါလို့ဆရာတို့ပါလို့ဆိုအရင်ဆုံးပါပါလို့အတူဆိုတဲ့ vocabulary စကိုရေးမဲ့အကြောင်းနဲ့ပတ်သက်ပြီးဘောဟာရဆရာတို့လိုအပ်ပြီးနောက်ဆရာတို့ grammar ဆိုတဲ့ sentence construction ဝါကျန်ဒီဆုံးမပုံတာဘာပြီးရပါလာမယ်ဘယ်စကားလုံးပြီးရပါလာမယ်ဆိုတဲ့ဥစ္စာ sentence ကိုဆိုရင်ဆရာတို့ grammar တွေသိဖို့လိုတယ်အဆရာတို့နောက်တော့ဘာသိဖို့လိုတယ်ဆိုဟုတ်ပြီဘယ်ဟာပြီးရပါလာမယ်ဆိုတဲ့စာပိုက်စီစဉ်မှု paragraph arrangement စာပိုက်စီစဉ်မှုအစီအစဉ်ဟာဟိုအကြောင်းအရာကရှေ့ရောက်လာအဲ့အဲ့ရတဲ့ဆိုင်တဲ့အကြောင်းအရာကိုနောက်ဆုံးပိုက်ကိုရောက်လာဟိုအလဲကောင်းကတခြားအကြောင်းအရာရောက်လာအဲ့စိတ်ကဘာစိတ်ဝင်စားကြရမကောင်းအဲ့ဒါဆိုရင်စိတ်မပြေဘယ်တော့ပဲဆရာတို့တတ်ရနေစီဆရာတို့ဘယ်တော့ပဲဘောဟာတွေကျွေးနေစီဘယ်တော့ပဲဝတ်ကြဤဆောင်မှုတွေမှန်ကန်နေစီစာပိုက်ကဘာစာဖျင်းဖိုင်နဲ့အရှင်ပြက်လာစာပတ်သူကိုပို့ဆွာပြီးတော့တကယ်ကိုအားပါနေတော့ဆရာတို့ကရည်တော်ဖို့လိုတယ်အဲ့ဒါမှ good marks အမှတ်ကောင်းရအဲ့လိုမျိုးရတယ်ကိုဆရာ vocabulary လိုတယ်ပြန်စရဂရမ်မာဆန်နက်ကွန်စထရက်ရှင်ကိုလိုတယ်ဆောတော့ဆောပါလို့ဆိုရင်တိုက်တည်တန်ရှင်းတဲ့ရဖို့လိုတယ်တန်ရှင်းတဲ့ရဖို့ဆိုတာဆရာတို့ပါလို့ဆိုအရေးကျင့်
သားတော်ဟိုတနေ့ရတော့ဆိုတော့လည်းပြည်လေးချောင်းင်းစာအုပ်လေးချောင်းင်းစာအုပ်လေးနဲ့ရေးတဲ့အလေးချင်းချင်းနေ myself my family ဒါလည်းလွယ်တဲ့အစီအစဉ်တွေပဲဆရာတို့ချင်းနေရေးတယ်ချင်းရေးချင်းချင်းအဲ့ဒီမှာဆရာတို့ပါလဲဆိုတော့ခုနလေရေးတည်တတ်မှုစာကြောင်းဖြောင်းတတ်မှုအဲ့ဒါတွေရေးချင်းတယ်ဆိုတော့နောက်တော့ပါပါဆရာသားတို့ SC စာပိုက်တွေရေးသားမှုတွေအချင်းမလို့ပဲလေတောင်းစင်တာစာပေါ်ကလည်းဘုပ္ပစင်တာအဒီနဲ့စင်တာဒီစင်တာလည်းမလို့တော့အစီစဉ်ဟုတ်လားကိုပေါင်းနေပါစီးနေပြီကိုပေါင်းနေပါစီးနေပြီအဲ့စီးနေတဲ့ဟာတွေကိုလက်ကနေပြီးတော့ချရင်းဖို့ပဲရှိရတယ်အစင်းသိပြည့်နေပြီပေါင်းနေပါရင်းနဲ့ပေါ်ပေါ်လာပြီဟုတ်တယ်တော့အဲ့ဒါကိုဖြောင်းဆရာကလေ့ကျင့်ဖို့တအားလို့လေးချောင်းမျိုးဆောင်စီစဉ်လာပြီလေးချောင်းမျိုးဆောင်နဲ့ရေးလိုက်ခြင်းရတယ်ဒီရွယ်ချက်၃လေးခုဆရာတို့ပြီးစီးသွားတယ်တအားတို့လိုင်းမပါတဲ့ answer paper မှာစာချောင်းလေးပွေပွေကောက်ကောက်ကြီးနဲ့စူးစူးအောင်ဖြစ်တော့ဘူးဖြောင်းတန်းသွားတယ်ဘာလို့လဲဆိုတော့လက်အနေထားဘောပင်ရဲ့အနေထားစာရွက်ပေါ်မှာဆရာတို့ကထောက်ပြီးတော့ရေးတဲ့ဥစ္စာကသူ့ဟာသူငြိမ်သွားတယ်ဆရာမရှိတယ်လေအချို့ဆိုရင်ဟာလာဒါကိုလေးတွေတစ်ခါလက်ကချိန်ပြီးဒါကိုလေးစကရာလေးရှိတယ်လေပကြီးစရာချူအင်ဂျင်နီယာတွေဂျီအိုင်တွေဟုတ်ပါတယ်။ဒါမျိုးတွေကိုဆွဲရတယ်။ဟုတ်ပြီ။ဒါကတည်းကဟောတားလို့ဒီတရားတပြည့်ချင်းနဲ့လွတ်ဒါအောင်လွတ်လိုက်ပြီဆိုတော့သူကလည်းသူရသွားပြီ။ဆရာလေးချောင်းမင်းဒါတို့လေ့ကျင့်ခြင်းရဲ့ယူရချက်ကအဲ့ဒါဖြစ်တယ်။ဟောအစီအရေးနဲ့ချရတယ်ဆိုတော့စာမျက်ကဖြည့်ရတယ်မပါဘူး။ပေသက်သွားပြီဆိုရင်စာဘက်တူကလည်းမှတ်ပေးတယ်စိတ်ကြည်တယ်မှတ်ပေးအာကော်ရက်ရှင်ဒီဘလဘောကနေဖြူးဖြူးပြီးတော့ဖြယ်လိုက်ဟွာလိုက်ပေါ်မလောင်းနေလန်နေတယ်ဆိုရဲဘလောက်ပဲကိုစိုက်စားကောင်က SC ကကောင်းနေပြီစာဖက်တဲ့လူကစပြီးတော့ကြိုင်လေးတယ်လူအာယုန်နေတော့စိတ်ကမကြည်နဲ့တော့ဟုတ်တယ်နော်အဲ့တော့ဒီရဲ့ချက်တွေဒီကြောင့်နည်းနည်းပြည့်ချင်တယ်ဒီကြည့်ကြားရတယ်အဲ့တော့ letter format SC format တွေရှင်းဆက်ပြီးတော့ဆရာ question format တွေဆွေးနွေးသွားတယ်အခုဆရာတို့ပါလဲအရေးကြီးဆုံးquestion format တွေကပထမဆုံးဖြစ်တဲ့ vocabulary word form verb form အဲ့ဒါလေးတွေစပြီးဆရာဆွေးနွေးပြီအဲ့တော့ဆရာတို့ဆရာက print တိုင်းဆရာက precis အဲ့တော့ဆရာဘာလို့နားလို့ပြီးတော့အဲ့ဒီစာအုပ်လေးတွေကိုဆရာပြန်ပြီးတော့နောက်နေ့နောက်ဟုတ်ပြီတော့အဲ့တော့လေဒါတို့အဲ့စာအုပ်လေးကိုလှမ်းကြည့်လိုက် unit 1ကို level ကို grade နဲ့ကိုလှမ်းကြည့်လိုက် unit 1ဒါ content မာဒီကာကြီးကိုနည်းနည်းအောက်ဟုတ်ကိုပြင်နေတဲ့ဒါတို့ကဒီ exercise ဆက်အဲ့ဒီလိုပေါ့ဒါလေဒီလိုပေါ့ဟုတ်ပြီအဲ့မှာဒါလိုပထမဆုံးတွေ့ရတဲ့ဥစ္စာ vocabulary ဆိုတာတွေ့လေဟုတ်တယ်နော် vocabulary အဲ့ဒါဒီတဲ့ဒါတို့ခုနကဥပြောတာဆက်ပြောတာလေ lesson 1သူ lesson like သူကတချို့ text တွေမှာ lesson like ပွဲပြတာလေတချို့ကြတယ်သူက lesson 4ခုလုံးရဟောထားတာအကုန်လုံးပေါက်တာအခုသားတွေမှာဒီနေ့ဘောသူက lesson 4ခုရှိတယ်ဒါကအပုံလုံးပေါက်တယ်။ဒါစီကဒီတော့ lesson 1 lesson 1 breathing is for the introducing okay အဲ့တော့ is the leaf taking for part အဲ့ဒီ unit နဲ့ဆိုင်နေတဲ့ဆရာတို့ vocabulary စအကုန်ရှိဘယ်လိုမျက်နှာရှိလို့ဒီကvocabulary ပဲတော့ vocabulary အနေဦးတော့ဒါရပနေဦးတော့အဲ့ဒီမှာလည်းဆရာတို့ကပါလို့ဆိုတာတိပြီးတာရပြီးတာ words တွေပါဒါရဟုတ်ဒီလိုဝတ်ကြိုးလိုက်ဟောကလေးအဲ့ဒီစီနော်ဒီစီဒီကားတော့ပါလေအရှင်ရဲ့ဒီစီဟုတ်ဒီစ
You know what? Vocabulary B and now, right? Next page, next counting. Vocabulary B, eh? Now start. Now, important words and phrases. That you got green and red. And you use a little bit. Phrases, Raga, that would be now, what we didn't hear it. She didn't matter what. To where's a colonia? To where's a colonia? Where's that little lady? Oh, phrases. Where's that little girl? Sorry. No? Father, could you always go? Second, the long way. The other way, Sarah, one is wrong. Propositions in it, where? Father, propositions in it, where are you? No? Second, do I go? The car, and there's on the lumbo. Hello, don't know, Sarah, the lonely twin. I look to him, I'll go, and they wish you are you, Sarah. Phrases look for. Phrases look for. How big brain and important words and phrases. And only this is very good. Nadiga, phrases and importance, phrases and causes. Causes were that. What yaru, nya? What yaru? Causes. Causes were here. Send us there, do the way. The whole one. Send us there, clause and do the way. What yaru? Hey, no. Nadiga, here. Oh, and I'm here in the balance of what forms? Nazi or balance of what forms? How we know? What forms in that way? P, so the what form are, but no, here is in it. What form of form? DCG, what form? Naga, what form are, P. I must ya, this out of what you say, yes, we races down. I must not read that. Buff one, buff two, buff three, buff five. Really no. Buff one is the main buff. Simple presentance. Buff two is past tense. Buff three is past participle. Saruga, buff two and buff three are not do it. No, buff two don't do it. The two buff three are not do it. Top or wobble. TK take. TOK top. TK and take it home. Buff two and buff three and Madu. No. Do that, how did she get? Oh, my Edie here. Played. Oh, and I'm you are good. Sarakuna, spelling young are a bavia, to Romanaro, Madujahu. Speak, spoke, spoken, speaking. Bafu, Bafu, Madu. Bafri, I bet only I don't know the party about it. Offense. Hessa plus Bafri. Hessa hat plus Bafri. Buffy don't. How about Benny and Madonna? Passive voice. Not best voice, you know. Tao. Best voice, but did you? Passive voice, you know. Don't it. Buffy. I know, sir. Buff one and you. Buff two and you. Buff two and you. Buff three and you. Buff five and you. Buff five and you have blue tense in Madonna's name. Continuous tense. Present continuous. Past continuous. I don't know about this, Mr. Ruga. Perfect continuous, you might have present perfect continuous, past perfect continuous. Continuous, yes, in the pattern, Sarah, buff my end. Boom. Sarah, that's all. Buff the cool, Jimmy, so yes, Sarah. Hello, you little long jet. Speak, spoke, spoke, speak, spoke, spoken, speaking. Take, talk, take it, taking. Buff my jet. Hello, little long jet. ဒီလိုလိုကြည့်ရတယ်။ဘာကြောင့်ဆရာဒီစာအုပ်ကိုယူရလဲ။သူကအစင်းလေးဆရာတို့ဘတ်ဖော်ကိုအစင်းလေးပြောင်းပြီးဇာတ်လေးနဲ့ကြည့်ရတယ်။ဒါလိုအစင်းလေး။ဒါဒီစာအုပ်ကတကယ်တမ်းသားတို့ကြောင်းမဟုတ်ပါဘူး။အင်မတန်မှအစင်းလေးတဲ့စာအုပ်။ပထမဆုံးစီစဉ်ပေးတာတဲ့ What forms? What form?
Adjective. Noun. Adjective. Adverb. Verb. Something. One form. So, and out. So, the variable is question number two. Noun form. Adjective form. And verb form. So, that's the long word. So, any new so, form. So, the form. So, the form. So, the adjective. Adverb. Noun. Noun. So, the form. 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 Polo massaging, playing football. Yeah, massaging. Polo massaging. Playing football is good for your health. Polo kanaga, me jama you come here. Play, playing massaging. Polo massaging is a young yaw yaw. Oh, that's hard to do. That's hard to do. Now to push you. PLUYER, clear. Football players are good. Football players are good. Oh, and I just want to look at you. Polongzadamari, the conha. Polongzadamari, football players. Players. I know, PLE one play myself, one. No, Naku. I ain't you look at you playing football. I ain't you look at you. Look like that. No, Naku. ERs with a Kazadamas with a Lubu, no, Naku. นักผู้ชีพอลีพอพี่เนาะไอ้เราเสียรู้ว่าตะชู่ซ้อวาจีมาแหละเสียรู้ว่าไอ้โหลไอ้เจ้าเนี่ยน้องนักผู้ชีพเนี่ยปาร์เซนเนลน้องเสียรู้ลูกบุกบุกน้องนักผู้ชีพนักผู้ชีพเนาะผมอ่ะเอซีเอลเสียรู้น้องชาติซียองซาลีนซาลีนซียองเจนดีซียองเจนแล้วมีเราเสียรู้เซลาร์ซีดิ คุณน่ะไปเลยลูกซื้อยองเนี่ยซื้อยองดูเนี่ยไม่ดูหรอกซื้อเนี่ยไม่ดูหรอกซื้อเนี่ยตัวว่าลูยี่เซลเลอร์ไอ้นั่นแหละน้องแม่ลูกบุกบุกเนาะเซลลิงเซลลิงกอดเซลลิงยูเอสพรอดักส์อเมริกันนักงานทั่วไปเนี่ยโหช่องชาเจียนดีช่องชาเจียนสรว่าเจ้าเนี่ยยูเอสพรอดักส์เซลเลอร์ U.S. ในงานถอดได้ปุ๊บมีซีนยาดูย้อมชาดูซีดิ่งยาดีเซลลัสซีดิ่งยาดีไอ้ห่าซีดิ่งเซลลูซีออนเนี่ยคุณน่ะมึงใส่มึงย้อมเนี่ยซีดิ่งไอ้ห่าเซลลัสพอพี่เนาะไอ้เราเซลลูอ่ะสักครั้งเดียวมาเลยน้องอ่ะจะชู้น้องจะชู้สักครั้งเดียวเนี่ยน้องอ่ะนักกู้ชีวอร์ฟอร์มอ่ะไอ้เราโปรแกรมเนี่ยเทพี สักครั้งเราลงมาดูว่าฟอร์มในเอชดีฟอร์มในยี่อะไรอะไรจะมีสิ่งที่ตารู้ดีไหมนะตารู้อันดันจีเยาว์ตัวเด็ดตัวนี้สิอันนี้ชารู้ช่วยเลี้ยงสุดเลยอังกฤษว่าก็เลยชารู้ตัวจักรเนี่ยพอแล้วสุดแล้วตัวสี่เซนไอเมตตารู้ยูนิคูเดอร์โวกาบลารีส์โวกาบลารีส์มาดีดีเลยโอฮาร์ดีตัวซูซี่เบียร์ฮาร์ดีพี่เอเชียรู้บาลเลยสิบัฟฟ์ว่าบัฟฟ์ Noun is adjective free and verb. Noun is verb form. Residence. Past tense. Past perfect tense. Present continuous tense. Continuous tense. Participant. Present participant. Verb form is Nilo Nilo Chelu. Taro I sound it. And I see how you can call it. I form it. Check it. Check it out. So, Lodolo is on this area. Agolo, Isaacalum, the brother did. Now the adjective and Bobby, Sarah, Agolo, Isaacalum, and not a party, she did. Don't know, you know, the kind of Egypt. Buffon, I then, Sarah, Alumuja. And I must have we walk up, but she bowed somewhere she did. Oh, you know, Tesco did it, Grandma Bine, Zagalum did it, Formo did it, I form a spelling name did it. Very well. Sarah. ฟังแล้วสิสักครั้งเราลองดีว่ามาพี่สัวมาดูว่าลีลาอย่างมาเลยอันนี้ไอ้ที่บุรุษว่าตู้เอฟฟอร์มเลยที่บุรุษว่าเนี่ยไอ้รู้ฉันรู้ปีอะไรว่ามาฟอร์มน้องเซนเนียว่าฟอร์มดีรู้เดี๋ยวมาเล่าให้ฟังฟอร์มนั่นสิฟอร์มนั่นอยู่ในบุรุษไอ้รู้คุยเรื่องอะไรกันโฟกัสเรื่องอะไรบ้างไหมฟรีเซสเซน phrases and clauses ba me ba form ba me word form ba me ta si ma le
vocabulary pame, important words and phrases pame, word form pame, verb form pame. Unit to ku yin si ma sa ro ai le ku pa. A ra ni chou de. A ra ni chou de. Any usa wo da lu jet ba. Talk to che de ni ma. Greet. Read, greeted, greeted, greeting. Read, greeted, greeted, greeting. Sharu jet ba. Sharu ee ni paung lai de ba greeting. Sei kin ma ba le ko le ba. Read or read so ni. Past tense. Past tense ee ni paung lai. Ma da le ba le tik tik tik. Sharu ba lu ha lu tri tha le so. Salon paung piao na. A ra lu so sharu tri tha. Di ma ee ni ni paung le. Sharu ba past tense so yin yi mo a pyin ba phi ko ee ni paung le. Speak to you, tell you, take you. I know Bob's here. I'm young, cheap. Put him as a mention. But he did it about it. He did it about it. You want to join. Join. Order, order. Pop. P. Want to be young. P. I. D. Pay. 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 Respond, respond. He did it about it. Oh, you know. Demand. Shake. Show. Shaking. Shaking.ပြောင်းလဲသွားအဲ့ဒါမလို့ကြရဆရာတို့ဒီချက်မှတ်တာမှန်ကို့အမှတ်သားလေးနဲ့နော်ဘာ2ဘာ3ဒီဒီဘဝအပြင် ED ပေါင်းလဲရင်ဘာ2ဘာ3ဖြစ်တယ် past ဖြစ်တယ် past perfect ဖြစ်တယ်စကားလုံးပြောင်းလဲရှိရတယ်ဒီချက်မှတ်တယ်အဲ့ဒါတွေကဆရာတို့ဒီဘဝပြင်ဆိုဆရာတို့ခုနစာကြောင်းချတယ် past တဲ့က SOLD soul ဘာ3ဒီ SOLD soul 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 soulSelling. So I'm going to buy. Buy. Bought. Bought. Buying. Hold it on. So I'm going to buy. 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 Now the car. Buy. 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 No. So I'm going to buy. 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 The car. The chain. Buy. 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 Now the car. Buy. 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 I said. Buy. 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 Buy.စစကလေးရဆရာတို့ကဒီဒီသက်သက်လုပ်တဲ့ဆီစကလုံးလုံးနဲ့ပတ်သက်ပြီးတော့ဒီမျိုးဖော်မရှိအဲ့ဒီမျိုးတော့တပါတဲ့ကြိုင်နေချက်တဲ့အခြေအရာလေးငယ်စဉ်ကနေကြိုင်နေလုပ်တဲ့အခြေအဝေးဟုတ်တော့လားအဲ့ဒါကိုစအဲ့စာကလေးကိုပြည့်ရှင်ပြည့်ရှင်ပြည့်အဲ့တော့အားတို့အခု first test ရယ် first test ရယ်အဲ့ unit 60ရှားကြတာလေ67ပေါ့အားတို့ဒါအကြောင်းကြီးမလို့ကြောက်တော့ private အကြောင်းကြီးဟာပြေပြေကြောင်းကြီးอ่ะဒီဒီကြောက်အဲ့တော့ဒီမှာဆရာဒီမှာပါပြင်ဆင်ထားလို့ဆိုတော့ basic က unit 3 4 5 6 unit 3 4 5 6 that June July နဲ့ August က publish လုပ်တယ်အဲ့တော့တို့ exercise ပေါ့တို့ကနည်းနည်းဝင်တော့ဆရာတို့စီရင်မှာ exercise တွေလုပ်ဖို့အတွက်တို့တလုံးနေတဲ့အကြောင်းပြေเนาะလက်ပြန်တော့အကြောင်းပြေတယ်တို့ကလက်ပြန်ကျူရှင်နေရှိละบายกูไรนี่ก็ไปนี่ก็ไปยันนี่ป่ะยันนี่ไปยันนี่ไปเดี๋ยวเช้าวันนี้ถ้าเราเดียวเช่นเดียวเกรงว่าด้วยเช้าเดียวเช่นสิโอ้เช้าที่เอ็กซ์ไซส์สิตาเรื่องเลยสวยด้วยเช่นตาเดชตาเดชเช่นสิช่วยด้วยเช่นอ่ะไอ้รอအာဘာဆံဝဲတယ်တော့ဆံဝဲနီးအဲ့ဒါကြောင့်ဆရာ first test ကိုဆရာဆွေးနွေးချက်เนาะအဲ့ဒါအချိန်လေးအဲ့ဒါဆိုတော့တနုတွေကတော့သားတို့ကြောင်းမရှိတဲ့တဲ့စိတ်ရဲအချိန်လေးတခုတော့ဆရာလိုချင်တာပေါ့ဆရာလိုချင်တယ်เนาะဒီဟာတွေကိုလုပ်ဖို့ရတယ်အဲ့တော့မနေ့ပြန်လက်ကအသားဟောပေါ့သူစားပြီးချိန်တော့ဒီကိမိုင်းတော့เนาะဒီကိမိုင်းတော့တယောက်ကိုဆရာတယောက်ကိုမှနိုင်ဝဲစီတော့တာနိုင်တာနိုင်တော့အဲ့မှာအတူနိုင်နေလားဒါမှမဟုတ်ဘာလို့ဆိုရှင်းစင်တော့ဆင်းဘာလို့ဆိုတော့တယောက်ကလုံနေလို့ဆိုမှာတယောက်ကတကားထိုင်နေရမှာဆိုတော့ဒါမှမဟုတ်ဒီပြိုင်လေးပဲလုပ်ချင်နေဆိုလဲဆရာရှင်းစင်ပေးလို့ဒါဘာလို့ဆိုတော့တယောက်ကဝါမိနေချိန်မှာသူနဲ့မဆိုင်တဲ့သင်ခန်းစာဖြစ်တဲ့အတွက်ဒီပြည့်အခက်အခဲဖြစ်မှာဆိုတော့ဒါမှမဟုတ်ဒီပြိုင်လေးပဲလုပ်မှာဆိုလဲဆင်းပြီးတယ်ဒီပြိုင်လေးပဲလာမှာဆိုလဲရဆရာဘာလို့ဆိုတော့အဓိကတော့သားတို့ဘာပြလဲဒီ exercise question format တိုင်း exercise လုပ်ချင်တယ်နောက်ထပ်ပါလို့ဆိုတော့ paragraph writing တွေပါတယ်အဲ့ဒါကြောင့်เนาะအဲ့ဒါဆိုတော့မနေ့ပြန်ဖို့ဆရာတို့
အကြံဉာဏ်ဆက်နေပေါ့ကွာနော်နေ့လည်းဆက်နေတာပြည့်ဆက်နေနေ့လည်းဆက်နေဆက်နေနော်ဒါဟိုသားတို့ဘက်ကအခက်အခဲရှိရဆိုလဲဆရာဖုန်းတစ်ပတ်ရှိတော့အိုက်ဖုန်းတစ်ပတ်ပါချက်လန့်ပြီးတော့ဆရာကြီးမလက်ပြန်တော့အဆင်မပြေဘူးအချိန်တော့ဆိုရင်တော့အဆင်ပြေဆက်နေရလို့ဆရာဖုန်းလေးဆက်ပြီးနော်ခုအကြံဉာဏ်တော့ဆရာတို့ဆက်နေတာတမ်းပါလေနှစ်ယောက်ဆုံးလာရင်လာရင်နော်နှစ်ယောက်ဆုံးလာပြီးတော့ exercise ကိုဆရာနှမျိုးပေါ့နှမျိုးဆိုနေရအဲ့တော့ဒီမှာတဲ့ဒီလိုတော့ basics ကိုဆရာပြောလိုက်နော်သူကဒီ paper ရဲ့ဆရာတို့ the perfect english ဆိုတာဆရာတို့အပြင်အထုပ်တဲ့လေ့ကျင့်ခန်းဆရာတို့ unit 3ပါမယ်ဆရာတို့နောက် unit 4တလားချင်းထုတ်တာပါဆိုတော့ unit နှစ်ခုပါအဲ unit နှစ်ခုပါတာပါတဲ့ဆရာတို့က unit 3 lesson 1က talking about your cd နော် unit 1က talking about your cd ဆရာအဲ့တော့ဒီမှာ complete the sentence with the words given below ตาดีอ่ะတော့เนเนလေးပိုလွယ်တယ်ဒီဘောမှာ free form မှာဆက်ကြည့်ရပါဆိုတော့သူကစကလုံးပြေးထားတာပေါ့တော့ตาရင်ဆူလိုက်စကလုံးပြေးတယ် box မှာပြေးထားတယ်အားလုံးဒီမှာဆိုရင်ဆက်ကြည့်ရ6 7 8 9 10 10 words 10 words ပြေးထားတယ်အောက်ကလည်း blank ကလည်း10 sentences ပြေးထားဒီချက်ဟာဆရာတို့ကစီရောစကလုံးကိုရွေးထည့်လိုက်ဆရာတို့စဉ်းစားကြရမလို့เนาะအဲ့နောက်တစ်ခုကဘာလဲဆိုတော့ question number 2ကဖော်မပါစဘာဖော်စမပေါ့ဒီဗီဒါရဲ့ဘာဖော်ပြင်းနော်အဲ့ဒါပြီးတော့ဆက်လို့ပါဒီမှာစကလုံးတွေ rearrange the sentence once ego ကမောက်ကမတွေလောက်ထားတယ်အဲ့ဒါကိုဆရာတော့မှန်တမ်းနဲ့ဝဲကြံပြီးစောက်ပြီးရတယ်ဝဲကြံပြီးစောက်ပြီးရတယ်နောက်ပြီးတော့ဆရာတော့ပါလို့ဆိုရင် my hometown writing my hometown ဒါနဲ့ပတ်သက်လို့ဆရာစာရေးရဟုတ်တော့နောက် lesson unit 4 unit 4ပါတယ်unit 4အဲ့တော့တနားမှာသူက unit နဲ့ပူပြီးတော့5 6ဒါပြီးခဲ့တဲ့နားက5 6ပေါ့အဲ့တော့3 4 5 6အဲ့တော့ဆရာကမနှက်ပြန်ကိုဆွေးနွေးနိုင်ဖို့ဆိုရင်ဒါ unit 3က vocabularies verb form word form ကျက်ခဲ့ပါတယ်ပြောမယ်နော်ဆရာတို့ဒီ paper တွေက exercise ကိုလုပ်နိုင်ဖို့အတွက်ဒါunit 3 ga vocabularies what for what for ni check ke check ke ဟုတ်ပြီနော်အဲ့ဒါမှဆရာတို့ဒီ quotlet ဒီဆရာတို့ဖြည့်လို့ရဒီလေးချိန်ကလို့လို့ရဟုတ်ပြီနော်ပြီးရင်ဆရာတို့အဲ့ဒီလေးချောင်းချင်းစာအုပ်ပြန်ထည့်ယူတာပဲဆရာတို့ပြောလဲဆိုပြီး my home ဟိုနာက my hometown my hometown the passage တဲ့ပါလို့ဆရာတို့ရေးမယ်ရေးတဲ့ဥစားတို့ဟုတ်ပြီနော်အဲ့ဒါတော့မှပြည့်တယ်ဆရာတို့စာလုံးပါပြန်ယူနောက်သားကငါက unit 3ပေါ့ unit 3 vocabulary word form verb form အဲ့ဒါကြီးကျက်တယ်ပါ unit 3ကဆရာတို့ lesson 4ခုရှိမှာเนาะ lesson 1 2 3 4အကောင်လုံးတော့အကောင်လုံး unit တစ်ခုတစ်ခုလုံးသားက unit grade 9က grade 9ကဒီမှာဆရာတို့ကဒီဆရာရခဲ့တာဆို unit 5 and 6 unit 5 and 6အဲ့တော့မနေ့ပြန်မှာသား exercise လုပ်လိုက်ပို့ unit 5က vocabulary word form verb form ကျက်ခဲ့ပါအဲ့ဒါမှဆရာတို့ဒီပုတ်လက်ဒီဆရာတို့ဖြည့်လို့ရဒီပုတ်လက်ဒီဖြည့်လို့ရဟုတ်ပြီနော်အဲ့ဒါဒီကြိုးပြီးလာခဲ့ပါနောက်တစ်ခုဆရာတို့ကဒီမှာသားရဲ့ grade 9နဲ့မှာပါပါလဲဆိုရင် unit 5က lesson 1 I love music နော်ဒီတော့ပြောလို့ရတယ်နော် initial letters ကြီးပြီးတယ်Fill each blank with the appropriate word. The initial letters are given to the part you. Vocabulary. The appropriate expression given in brackets to complete the sentence. Appropriate words. Expression. Appropriate expressions. Then you have the form. Zagalong will tell you. You must do a view. View. You have the long way down. Man, when the long way down. Now, share about it.ဒီလိုဒီလိုလဲဆိုရင် sampling 18ပုံပါပြီးရဆရာတို့ supply the correct form of words နောက်ကိုဆရာတို့သားတို့အရင်လုပ်ပြီးเนาะမှတ်သားရတဲ့ချင်းမှတ်သားရတဲ့ချင်းမိခုံးနဲ့ကိုယ့်စီမှာ question ရောက်လာမိခုံးပါအဲ့မှတ်သားတာအရေးကြီးတဲ့အချက်ကလေးတွေကိုမှတ်တဲ့ချင်း correct form of words ဒါဆိုဆရာတို့ကဘောပေါ်တယ် word form ငါရှင်းမှာ word form လေစာချင်းတွေနေရာမှာလည်းအရေးကြီးတဲ့အချက်ကလေးတွေကိုမှတ်သားရတဲ့အချင်းလေးတွေနော်မှတ်သားရတဲ့အချင်းလေးတွေမိခုံးတော်ရောက်လာတဲ့ဘာပြင်ရမယ်ဆိုတာကိုအောက်ပါ Analyze ကခဲရတယ်က
Bobby ni ni mana aku, ni pun orang mabanya. Kau dah tahu sih, saya okay lah ni. Macam ni apa? Bahasa aku. Kali ni ada mana wafu? Macam ni saya wafu, pilih mana solo sih? Yo, enak ni aku. Sekitar ni siapa saya tu? Tadi, mana saya tu baru sih? Nampak kuat. Supply the correct form of verbs. Correct form of verbs tu saya tu, wafu dia. How we know? And I will read rewrite the sentence according to the instruction given in brackets. How does that? One name up, Peter, is that alone in here? Rewrite the sentences. So, what are you? Yan Yibi, Tauvena, or Ponsan Iba, Horse Ponsan Iba, Prenima, no, Prenima, Grandma Emma Bari, no, the Bimola, no, to the three ma, the Bim. Number of dialogues. But dialogue like who? No, dialogue, but they call it. So, lesson two, lesson three, have you ever read the passage? See the passage part. No, and I was young, and then it was a change. I was near, that would be Jimu, some way. I go along, Sarah, who knows Tony, Saba Idani, paragraph writing, essay writing, and I did your Siaduama to do a change and it. No, I go along, join an engine movie man with Shabarza. I go along with a diary, deep wall. You want a set of cheese room. Me when you, a man got a machine in a man. Me when you had a ball, Nale of Shah, watching. No, I think I should be married with Shah, and I don't. I will change legal education. That's an open door. You got him at Unit 6, 5 years of Unit 6. Unit 6 Masai, you know. You got G or a check lady, a check lady, we have. Write a paragraph about a popular rock band in Denmark. Use the answers to the following questions to argue. A popular rock band in Denmark. ตารุเปรมมาเลยตุเปรมมาเลยสาไปยีได้หาไปครับเอาล่ะพารากราฟไรติ้งครับสารุตารุเลเวลมาพารากราฟไรติ้งออกมาเลยพี่เห็นตารุบาลเลยส่วนอาจารย์ยีได้จังเลเทอร์ไรติ้งเนี่ยเอสซีไรติ้งเอ้าอาจารย์เดี๋ยวเราเรียนเนี่ยไม่ยากเราเรียนเนี่ยไม่ยากเพราะฉะนั้นส่วนสาไปยีชีวิตยีอะเอสซีไรติ้งเนาะผมรู้ยาวส่วนตัวนี้ส่วนที่จริงไอ้เรื่องนี้ไฟส์ไอ้เรื่องมันได้เพียงผู้ที่เก่งผู้เชี่ยวชาญยาเรียนเนี่ยผู้ด้วย Unit 3, vocabulary, what form, verb form. Then I do two video check in. Let them say, Saranayima, begin Saranayima, I exercise the Swinuji. Hope you know, jam, no? Then I go. Okay, thank you. Do you need it? No.